င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ19ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်ဖက်ကန်လန်းမှာစစ်ကောင်စီကလူသားတိုင်းအဖြစ်ခေါ်ဆောင်ပြီးအရက်သားတွေကိုတင်ဆောင်သွားတဲ့စစ်ကားကိုတော့တော်လန်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပါတယ်။ရှမ်းပြည်နယ်ကြောင်မဲခရိုင်နောင်ချိုမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့မန္တလေးပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ MDY PDF တို့ကြားမှထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။သတင်းတော်တွေထဲမှာတော့ကရင်ပြည်နယ်မြောက်ရီမြို့နယ်မဲခနဲ့ဒေသထဲမှာလာဇန်ကလေးကတိုက်ပွဲဖြစ်ပွားနေတဲ့အခြေအနေအကြောင်းသတင်းပေးပို့ချက်နဲ့ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်မြောက်ပိုင်းကတိုက်ပွဲအခြေအနေတွေအပေါ်သတင်းပေးပို့ချက်တွေကိုတင်ဆက်ထားပါရယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါကချင်ပြည်နယ်ဖားကန့်သွားလာမပေါ်ရှိဆိုင်းဖရာကျေးရွာဒေသခံပြည်သူတွေကိုလူသားတိုင်းအဖြစ်စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားစဉ်စစ်ကောင်စီရဲ့ရင်တန်းတိုက်ခိုက်ခံရလို့ဒေသခံပြည်သူ6ဦးပြင်းထန်ဒဏ်ရာရရှိပြီးသူတေဆုံသွားပါတယ်။ဧပြီလ18ရက်နေ့နာနဲ့9နိုင်ဝန်းကျင်အချိန်စစ်ကောင်စီတပ်ဖွဲ့တွေဆိုင်းဖရာကျေးရွာထဲဝင်ရောက်လာပြီးရွာသူအမျိုးသမီးနဲ့ကလေးသူငယ်အားလုံးပေါင်းအယောက်50ခန့်ကိုစစ်နပိန်ကနစီလန်ခရူဆာကာတစီနဲ့ဖာကမျိုးဘက်ကိုတင်ဆောင်သွားပါတယ်။ဆိုင်းဖရာကျေးရွာအကျော်ကန့်ွယ်ပြားအုံရွာထိပ်ပိုင်းအရောက်မှာကချင်လူလာရေးတပ်မတော် KIA တပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်လို့စစ်ကောင်စီဖမ်းသွားတဲ့ဒေသခံတွေကိုပါထိမှန်သွားတာဖြစ်တယ်လို့ဆိုင်းဖရာဒေသခံတူက KNG ကိုပြောပါတယ်။ရင်တန်းတိုက်ခိုက်ခံရမှုနဲ့နှစ်ဖက်အပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေကြောင့်နေရာမှာပဲအသက်28နှစ်အရွယ်ရှိအင်ဒုဆိုင်နူမိုင်ဆိုသူအမျိုးသမီးပွဲချင်းပြီးတည်ဆုံသွားတာဖြစ်ပါတယ်။လက်ရှိမှာတန်ရန်ရရှိထားတဲ့သူတွေထက်တက်ဆက်လေးနှစ်အရွယ်ကလေးငယ်တူကအသက်အန္တရာယ်စိုးရိမ်နေရတယ်လို့လည်းကြားသိရပါတယ်။အသေးစိတ်ကိုသတင်းလွှာတွေမှာလည်းကြားကြရမှာပါ။ရှမ်းပြည်နယ်ကြောင်မဲခရိုင်နောင်ချူမြို့နယ်ဟိုခဲကျေးရွာအုပ်စုအတွင်းစစ်ကောင်စီတပ်ဖွဲ့နဲ့မန္တလေးပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ MDY PDF တို့အကြားထိတွေ့တိုက်ပွဲကြောင့်ဒေသခံတွေရဲ့နေအိမ်အလုံးရေ20ထက်မနည်းထိခိုက်ပျက်စီးသွားပါတယ်။ဆယ်ရဲကျော်ကြာဖြစ်ပွားလာတဲ့နှစ်ဖက်တိုက်ပွဲတွေကြောင့်နောင်ချူမြို့နယ်ကျေးလက်ဒေသတွေထဲကနေအိမ်အလုံးရေ20ထက်မနည်းပျက်စီးဆုံးရှုံးခဲ့ရတာဖြစ်တယ်လို့နေရက်ကိုပြန်သွားကြည့်တဲ့စစ်ပေးဆောင်တယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်။ပျက်စီးသွားတဲ့ဒေသခံတွေရဲ့နေအိမ်တွေကတော့ကုန်းကြီး၊ဟိုခဲ၊ကုန်းညောင်ရေဦးကျူကော်နားနွဲ့တော်မွန်အင်းမဟိုခိုကလားရွာလွင်ငင်းကဒေသခံတွေရဲ့နေအိမ်တွေဖြစ်ကြပါတယ်လက်ရှိမှာလည်းအဲ့ဒီကရွာကန်အယောက်1000ကျော်ဟာနေရက်စွန့်ခွာပြီးတော့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြပါတယ်စစ်ဘေးရှောင်တွေကတော့နောင်ချိုမြို့နယ်အုံတီကျောင်းလမ်းခွဲကျောင်းနဲ့ဗန့်ဘွေကျောင်းတွေမှာစစ်ဘေးခိုလုံနေကြပါတယ်နောင်ချိုမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့တွေကစစ်ကြောင်းထိုးလှုပ်ရှားနေလို့မန္လေး PDF ပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားနေတာပါနှစ်ဖက်တိုက်ပွဲတွေကြောင့်နေအိမ်တွေပျက်စီးဆုံးရှုံးခဲ့တဲ့အပြင်ကလေးငယ်နှစ်ယောက်တေဆုံးခဲ့ပြီးအရသာပြည်သူအများအပြားလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်စကိုင်းတိုင်းကလေးမြို့မှာစစ်ကောင်စီတပ်ဖွဲ့တွေကလက်နက်ကြီးတွေရန်တမ်းပစ်ခတ်တဲ့အတွက်တဟန်ရက်ွက်နေလူနေအိမ်ထိခိုက်ပျက်စီးမှုတွေရှိနေတယ်လို့ကလေးမြို့ခံတွေကပြောပါတယ်ဧပြီလ16ရက်နေ့ည8နာရီနောက်ပိုင်းမှာစတင်ပြီးစစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့9ကြိမ်ထက်မနည်းပြစ်ခတ်ခဲ့တာပါပြည်ရက်ွက်ထဲမှာနှလုံးကြောက်ရောက်ပေါက်ကွဲခဲ့ပြီးကြံနှလုံးကခြံဝင်းထဲမှာကြောက်ရောက်ပေါက်ကွဲလို့အသက်အန္တရာယ်ထိခိုက်မှုမရှိဘူးလို့လည်းပြောပါတယ်ကလေးမြုပ်တွင်စစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲထားတဲ့ဝယ်စလီဆေးရုံလမ်းခွဲနေကြတိုက်ရှိနေတဟန်ရဲစခန်းတို့ဘက်မှာပြစ်ခတ်မှုတွေဖြစ်ပွားနေတာပါစစ်ကောင်စီတပ်ဖွဲ့ဘက်ကလည်းနဲ့ကြီးပစ်ခတ်လို့ကြောင်းတိုက်ကြီးရွာကအသက်38နှစ်အရွယ်အမျိုးသမီးတဦးက
ကြောက်လန့်ပြီးနှလုံးရောဂါနဲ့တေဆုံးသွားပါတယ်မွန်ပြည်နယ်တထုံခရိုင်ကြိုက်ကောတိန်စိတ်ရဲစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့လို့ရဲတပ်ဖွဲ့ဝင်6ယောက်သေဆုံးသွားခဲ့ပါတယ်။ဧပြီလ18ရက်နေ့မနက်ပိုင်းတုန်းကဝင်ရောက်တိုက်ခိုက်ခဲ့တာလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။စစ်ကောင်စီရဲ့တထုံခရိုင်ကြိုက်ကောရဲစခန်းကိုတထုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဥဆောင်ပြီး HRS နဲ့တပ်မဟာ1တပ်ရင်းနဲ့တပ်ခွဲ3တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြတာဖြစ်ပါတယ်။ကြိုက်ကော့တိန်စိတ်ရဲစခန်းကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဟာမြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုအချိန်မရွေးဝင်ရောက်ပစ်ခတ်တိုက်ခိုက်နိုင်တယ်ဆိုတာကိုပြသချင်လို့အခုလိုမျိုးဝင်တိုက်တာဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကပြောပါတယ်ရဲစခန်းသိမ်းတိုက်ပွဲမှာရဲတပ်ဖွဲ့ဝင်6ယောက်သေဆုံးခဲ့ပေမဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကတော့ထိခိုက်မှုမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ပြည်သူ့တော်လှန်ရေးတပ်ဖွဲ့တွေက KIC ကိုပြောပေမဲ့ထိခိုက်ဒဏ်ရာရရှိမှုနဲ့ပတ်သက်ပြီးတိကျအတည်ပြုချက်ကိုတော့မရရှိသေးပါဘူးနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အာနာရှင်စနစ်အားလုံးကိုအမြင့်ပြတ်ချေမုန်းနိုင်မှာဒါတိုင်းပြည်အနာကလပမှာဖြစ်တယ်လို့ကရင်မျိုးသားလူမျိုးရေးတတ်မတော်KNL ဒုတိယ CEO စီချုပ်ကပြောကြားလိုက်ပါတယ်။ AB 18ရက်နေ့မှာကြာရောက်တဲ့ပမာပြည်သူ့လူမျိုးရေးတပ်တော် BPLA ရဲ့နှစ်ပြည့်တပ်တော်နေ့အခမ်းအနားဂုဏ်ပြုတဝန်လွှာမှာဒုတိယပုချုပ်ကြီးစောပေါ်ကျော်ဟဲကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တိုင်းပြည်လူအချက်တန်းတူရေးနဲ့တရားမျှတမှုအတွက်တိုင်းပြည်အတွင်းရှိအာဏာရှင်စနစ်အားလုံးကိုအမြင့်ပြတ်တိုက်ထုတ်ရမှာရဲဘော်တွေအနေနဲ့အင်တိုက်အားတိုက်ဆက်လက်ပူးပေါင်းပါဝင်ဖို့လိုအပ်ပြီးအာဏာရှင်တွေနဲ့အတူပဲအာဏာရှင်မဆိုအမြင့်ပြတ်ချေမုန်းနိုင်မှသာတိုင်းပြည်အနာကလည်းလပမှာဖြစ်ကြောင်းကိုတော်လှန်ရေးရဲဘော်ရဲပတ်အားလုံးနားလည်ထားရမယ်လို့လည်းဒုတိယပုချုပ်ကြီးစောပေါ်ကျော်ဟဲကပြောပါရယ်အခြေခံခွင့်ရင်းနဲ့လွတ်လပ်မှုတွေအတွက်တိုက်ပွဲဝင်နေတဲ့တော်လှန်ရေးတပ်ဖွဲ့တွေအနေနဲ့အရက်သားပြည်သူလူထုတွေရဲ့အခွင့်အရေးကိုလေးစားကာကွယ်တဲ့တပ်တော်ဖြစ်ဖို့လည်းလိုအပ်တယ်လို့ဒုတိယပုချုပ်ကြီးစောပေါ်ကျော်ဟဲကထည့်သွင်းပြောကြားခဲ့ပါတယ်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ ကရင်ပြည်နယ်မြောက်ရီမြို့နယ်မဲကနယ်ရွာအနီးဝန်းကျင်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဆက်လက်ဖြစ်ပွားနေပါတယ်မဲကနယ်အနီးဝန်းကျင်မှာတော့တိုက်ပွဲတွေဖြစ်ပွားနေတာအခုလဇန်ပိုင်းကလေးကဖြစ်ပါတယ်ဒီနေ့မနက်ပိုင်းမှာတော့စစ်ကောင်စီတပ်ဘက်ကလေကြောင်းကနေပါဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်မြေပြင်ကအသေးစိတ်အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမမြင်ရတင်ဆက်ထားပါတယ်ဒီကနေ့တိုက်ပွဲဖြစ်ပွားခဲ့တဲ့အခြေအနေနဲ့ပတ်သက်လို့မဲကနယ်ဒေသခံတအူးကကရင်ဘာသာနဲ့အခုလိုပြောပါတယ်ဗမာမဲမော်ကလို့ခုနရီပဲလားခုနရီရနေဒီမနေ့6နိုင်ကျော်လောက်မှဖြစ်မယ်တိုက်ပွဲဆက်ဖြစ်တာကလေ9နိုင်အထိပြည့်ကြခဲ့ကြတယ်9နိုင်ကျော်မှတော့လေးပြင်းလာတယ်ဒါပြစ်တယ်ပြစ်ပြီးပြင်သွားတယ်မဲကနယ်ရွာအနီးမှာရှိတဲ့ကြောက်မဲကြောက်တောင်ဒေသမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်မဲကနယ်ကြေးရွာကကရင်မျိုးသားအစည်းအရုံး KNU ဒူးပလိုက်ရခရိုင်အတွင်းမှာရှိတဲ့ကြေးရွာဖြစ်ပါတယ်။လေရင်ပြန်သွားပြီးတဲ့နောက်တိုက်ပွဲဆက်ဖြစ်တာမျိုးမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ကြေးရွာတွေအတွင်းကိုတစ်ဖက်သက်ပစ်ခတ်ခဲ့တယ်လို့မဲကနယ်ဒေသခံကပြောပါတယ်။ကြေးရွာနဲ့တရားခါတရားခါတော့လေရင်ပြန်သွားပြီးတော့စစ်တပ်ကလက်နက်ကြီးတွေနဲ့အခုထိပစ်နေတော့မဲနှလုံးသုံးလုံးခဏနားလိုက်ပြီးရင်နှလုံးသုံးလုံးအဲ့လိုပဲတိုက်ပွဲမဖြစ်ဘဲပစ်နေတာကြောက်မဲကြောက်တောင်ဖက်မှာမဲကနယ်ကြီးရွာမှာအေဘီလာ17ရက်နေ့ကစတင်ပြီးစစ်ကောင်စီတပ်နဲ့ကရင်တော်လန်ရေးပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ကဒေသခံတွေရဲ့အနေအများပြားကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တ
တိုက်ပွဲတွေဟာရက်တန့်သွားတာမျိုးမရှိပဲဒီကနေ့အထိကြိုကြာကြိုကြာဆက်လက်ဖြစ်ပွားနေတယ်လို့ဒေတာခံတွေကပြောပါတယ်လေလာပဲ၁၀ရက်နေဝါကြဒေတာလေလာပိုင်း၁၀ရက်နေမှာတိုက်ပွဲအကြီးကျယ်ဖြစ်ပြီးအင်တွေမီးလောင်တယ်တိုက်ပွဲကအခုထိဖြစ်တယ်တိုက်ပွဲပြင်းပြင်းထန်ထန်ဖြစ်တာက၁၀ရက်နေပေါ့၁၀ရက်နေပြီးတော့ပြစ်ခတ်မှုတွေကမမှန်ဆက်ဖြစ်နေတာ တည့်ရနေရပဲနားတယ်။နာပြီးမနေ့ကနဲ့ဒီနေ့ပြန်ပြစ်ကြတယ်။မဲကနယ်ကျေးရွာအတွင်းကတိုက်ပွဲတွေကြောင့်ဒေသခံတွေဟာနီးစပ်ရာကျေးရွာတွေနဲ့ဘေးလွတ်ရာဒေသတွေစီကိုထွက်ပြေးတိမ်းရှောင်နေရပြီးတချို့ကတော့မဲကနယ်ဖုံးကြီးကျောင်းမှာခိုလုံနေကြရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်တွေအတွက်နေထိုင်စားသောက်ရေးအပြင်အဖက်ဖက်ကကူညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီသူ
ကျွန်တော်တို့ရဲ့ဒီအကြတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအရက်သားတွေအပါဝင်ထိခိုက်ဒေဆုံးမှုတွေရှိနေပါတယ်အသေးစိတ်အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုစောပွဲရသတင်းပေးပို့ထားပါတယ်။အမျိုးနယ်အတွင်းကလန်ခွဲတစ်ခုမှာမနေ့ကစစ်ကောင်စီရဲ့ကားကိုKIA ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ကချင်လူလဲ့ရေးအဖွဲ့KIA ကိုပြောရေးဆိုခွင့်ရှိသူဘုံမူကြီးနော်ဘူးကပြောပ
အဲ့ဒီဘက်မှာကဆာကတော့သူကယင်သားနဲ့လုခြားတာကိုကျွန်တော်တို့မိုက်ခွဲတိုက်ခိုက်တဲ့ဒီဖြစ်တဲ့တကုတ်ရှိပါတယ်အဲ့ဒီမိုင်းဆွဲတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်က၄ယောက်တည်ဆုံးခဲ့တဲ့အပြင်အရာရှိတစ်ယောက်ပါဝင်အယောက်၂၀လောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KIO KIA လက်အောက်ခံတက်ကချင်နဲ့ကကချင်မာသာနဲ့တင်ပြရေးသားထားပါတယ်ဒါအပြင်မိုင်းဆွဲတိုက်ခိုက်ခံရတဲ့ကားပေါ်မှာစစ်ကောင်စီကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်လာတဲ့ဒေသခံတွေထိခိုက်တည်ဆုံးမှုရှိခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်အဲ့ဒီမမပဲမှာလဲအပီတိုလူထုတွေကိုသေးတဲ့ဟိုသူတို့ရဲ့စစ်ကားတွေပေါ့စစ်ကားတွေမှာပီတိုလူထုတွေလည်းဒီဒီမှလွတ်ချလာတာကလူထုကိုလူပြောမှလဲအဲ့ဒီလူသားတိုင်းလွတ်တဲ့ပုံစံမျိုးတွေပေါ့ပြန်လဲသူတို့အပီတိုလူထုပဲတေးပါသေးဆိုပြီးမှအဲ့ဒါမျိုးတွေလောက်ကတော့ခဏတွေ့ပါလေဒါသူတို့ရဲ့ယူမာတဲ့အချင်းတွေပေါ့နော်အဲတကယ်ရန်သူကိုပြစ်တာမဟုတ်ပဲနဲ့ပြည်သူလူထုကိုပြစ်တဲ့ပုံစံမျိုးနဲ့သူတို့ကသူ့ခင်ရဲ့အဲ့လိုလုပ်တာကိုသိရပါတယ်ခင်ဗျာ။ခဏပြောတဲ့မင်းကဖြစ်တာပေါ့။မင်းကတော့မင်းက7နာရီ9နာရီလောက်ပြည်သူလူထုတွေပဲတော့ထိခိုက်သွားတာဒီမင်းကတော့မှမျိုးသမီးတယောက်ကတော့စီးရုံမှာပြေးသွားတာဟာရှိပါတယ်။တာညာရတဲ့ဟိုတူကြီးလို့ပေါ့နော်။စစ်ကောင်စီတပ်ရဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ခြင်းခံခဲ့ရတဲ့ဒေသခံတွေထဲကအမျိုးသမီးတယောက်တည်ဆုံးပြီးအခြားအရက်သား6ယောက်ဒဏ်ရာရရှိခဲ့တယ်လို့ဖားကက်ဒေသခံတွေကပြောပါတယ်။တစ်ဖက်မှာလည်းဆယ်စင်းမှာရှိတဲ့စစ်ကောင်စီတပ်နဲ့ရှမ်းနီတပ်မတော် SNE ပူးပေါင်းတပ်စခန်းကို KIA ကအပြင်းအဆက်9ရက်နေ့ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပဲပြောပါတယ်။ဒီနေ့ကတော့ဟိုဆယ်စင်းဘက်မှာပေါ့နော်။အဲဘာကစားနဲ့ဟို SNE ရဲ့စခန်းတွေကိုကျော်လို့ KIA တိုင်းနဲ့6ကနေလာတင်းတဲ့တပ်ပွဲတစ်ခုရှိပါတယ်အခုတုံးရရှိပါဘူးအာတမဟာတော့9နေနေဖြစ်ပါတယ်တမအာတမဟာ9တိုင်းနဲ့6နေနေဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်မှာတော့စစ်ကောင်စီတပ်ရဲ့ဗျူဟာကုန်းကို KIA ကတွားရောက်တိုက်ခိုက်ခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ခုခိုင်ဘက်မှာကျော်လို့တိုက်ပြီး10နေနေတော့မှဖြစ်ပါတယ်အာအနောက်ဆက်ပေးတဲ့ပုံစံနောက်ပဲဖြစ်မှာပါဒီမှာဖြစ်စီရေးကြီးရတော့မရှိဘူးခင်ဗျနည်းနည်းကြာပြီဒီနေ့လေးလောက်ရှိပြီဒီနေ့လက်ရှိကချင်ပြည်နယ်ရှိတခြားဒေသတွေမှာစစ်ရေးအခြေအနေတွေငြိမ်သက်နေပေမဲ့လည်းဖားကန့်မြို့နယ်အထက်မှာတော့စစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်နှစ်ဖက်လက်နက်ကင်ဖွဲ့စည်းတွေအကြားစစ်ရေးတင်းမာနေပြီးတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။